ဒီနေ့ကျွန်တော်တို့ကတော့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 ဒ
ဒီကနေ့တင်ပြပေးမယ်အနာယောဂအကြောင်းကတော့ကျွန်မဒီနေ့ဒီပြပြပညာပေးခန္ဓာမှာဥဒ္ဒယံယောဂနဲ့ပတ်သက်တဲ့အကြောင်းသိကောင်းစရာလေးတွေကိုကျွန်မဆွေးနွေးချင်ပါတယ်ဒီဥဒ္ဒယံယောဂဆိုတော့เนาะကျွန်မတို့ဒီပြည်သူလူထုကြာမှာတော့အသိမစိမှုလူတိုင်းကြားမှုနားဝါရှိနေတဲ့ယောဂတစ်မျိုးဖြစ်ပါတယ်အဲလူ ဟုတ်ကဲ့ပါခင်ဗျာဥတက်ရောင်ယောဂအကြောင်းပါပဲဒီယောဂဖြစ်လာပြီဆိုရင်ခွဲစိတ်မကုတရင်အသက်ဆုံးရှုံးရတတ်ပါတယ် ဒီရဲ့ဥတက်ရောင်ယောဂဟာများသောအားဖြင့်ပေါ့နော်ကျွန်တော်တို့ဒီဆယ်နှစ်နဲ့20ကြာပေါ့ကလေးဒီမှာဖြစ်တာပုံများတယ်ပေါ့နော်ဒါပေမဲ့လူကြီးပိုင်းမှာလည်းဖြစ်ဖြစ်ထားရှိတယ်နောက်တစ်ခုကယောက်ျားနဲ့မိန်းမနဲ့တွေ့ကြည့်မယ်ဆိုလို့ရှိရင်လည်း 우대양요가수라가블루요가묘래다구로띠타야바메에에라자로번너저마루아디우대우대서로번너우대서라바레에버라디로띠타데마네저마루디디인강바인번너인강바인간디디아우시공티번너디라이드쿠로모완바이드코레번너완바이지요저마루아디로아바인고바인쾌차라이메번너바인고바인쾌차라이비로디베냐베아우소아바인하우대시네니아피바레 ဒီဥတဲဟာကျမတို့ဒီဝမ်ပိုင်းရဲ့ညာဘက်ဆုံးအောက်ပိုင်းပေါ့နော်အဲ့နေရာလေးမှာရှိတယ်။နောက်ကျမတို့ဒီဒီပါဇက်ကနေလေမျိုးလေမျိုးကနေဥမာကြီးဥမာကြီးကနေဥသိန်းဥသိန်းကနေဥသေးဦးကြီးပေါ့အဲ့လိုကနေမှကျမတို့စအုပ်အထိတန်းကြောင့်တလျှောက်ပေါ့နော်အဲ့မှာမှာဥသေးဦးကြီးပေါ့နော်အဲ့ဦးကြီးကြီးကနေမှကျမတို့ကထွက်နေတဲ့အတက်ကလေးတစ်ခုဖြစ်ပါတယ် ไอ้ตะกะเนี่ยเตเตลีบาจมารุดีเล็ดๆดีเล็ดตันนี่เล็ดๆไม่ใช่ပါဘူးเนาะဒီอูตะกะไม่ใช่แลขนาดกูมามามาไม่ผิดกูเออရှိနေရင်เนาะตัวยางลาเลยมั้ยโหบ่ค่ําไม่ตื่นเห็นตัวยางลาเลยมั้ยยางลาပြီဆိုလို့ရှိရင်จมารุอ่ะยางน้องอาจีပြီးတော့ပိတ်ထွက်သွားပိတ်သွားတတ်တယ်ပိတ်သွားပြီးတော့มาตะอาတင်းลาပြီးဆိုလို့ရှိရင်ပောက်ထွက်သွားပြီးတော့จมารุอนาဖြစ်อนาဖြစ်ပြီးတော့ဒီရဲ့ဒီညာဘက်အောက်ဖက်มา
အဲ့လိုအနာဂတ်ဖြစ်သွားတဲ့အထိဖြစ်နိုင်နေပေါ့နော်အဲ့တော့ကျတော့တချို့တွေကဘယ်လိုလုပ်ကြလဲဆိုလို့ရှိရင်ဟိုဒီဥတက်ကမရှိလဲဘာမှမဖြစ်တဲ့အတွက်ပေါ့နော်တချို့ဆိုလို့ရှိရင်နိုင်ငံခြားမသွားခင်ဥတက်ကိုဖြတ်ပြီးမှနော်မရောက်မင်းနဲ့လေမရောက်မင်းနဲ့ဥတက်ကိုဖြတ်ပြီးမှနိုင်ငံခြားသွားတာမျိုးပေါ့မဟုတ်လို့ရှိရင်ဟိုဒီဟာတနည်းနည်းမှာဒုက္ခပေးလာမလားဆိုတော့ဆိုရင်စိတ်နဲ့ပေါ့နော်အဲ့လိုတွေအထိပြုလုပ်ကြတာရှိပါတယ်ဒါဆိုရင်ဥတက်ရောင်ယောဂါရဲ့ယောဂါလက္ခဏာတွေကိုလည်းသိထားသင့်ပါတယ်ဒီအကြောင်းတွေကိုအခုဆွေးနွေးမှာပါအဲ့တော့ဒီဥတက်ရောင်လားမရောင်လားသိကြရင်ဥတက်ရောင်နာရဲ့ယောဂါလက္ခဏာတွေကိုကျွန်မတို့သိဖို့လိုပဲပေါ့နော်အဲ့တော့ကျွန်မခုနပြောခဲ့သလိုဥတက်ဟာဝမ်ပိုက်ရဲ့ဒီညာဘက်ဘေးနော်အောက်ဖက်ညာဘက်ဘေးမှာရှိပါတယ်အဲ့ဒီနေရာမှာနာလာတယ်ဒီညာဘက်ဘေးမှာနာလာတယ်နောက်တစ်ခါအဖျားဝင်လာတယ်နောက်ပြုတ်တဲ့အန်နေပေါ့နော်ပြုတ်တဲ့အန်နေနောက်ဒီဘိုက်နာတာကတအားနာပြီးတော့ကျမတို့ကတိတာတာဥတက်ရောက်တဲ့လူမှာတိတာတာပါလဲဆိုလို့ရှိရင်လူနာကိုဖလက်လက်အိတ်ခိုင်းနေဆိုလို့ရှိရင်ဒီခြေတော့ကဆန့်လို့မရတော့ဘာလို့လဲဆိုတော့ခြေတော့ဆန့်လိုက်ရင်ဒီဝင်းပိုင်ရဲ့ဒီကြွက်သားတွေကတင်းသွားတဲ့အတွက်ကြောင့်မို့အထက်ထဲကရောင်နေတဲ့ဥတက်ကလေးကအထိမခံဘူးအထိမခံတဲ့အတွက်ကြောင့်မို့လို့ဒီလိုမတက်လဲမတက်ရက်ပြီးသွားတာဆိုလို့ရှိရင်သူအဲ့လိုမသွားနိုင်ဘူးဒီလိုဘိုက်ကလေးပြီးပြီးတော့ဒီလိုကုန်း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 နဲ့ပေါ့နော်အဲ့လိုသွားရတာဖြစ်တော့ပေါ့နော်တော်တော်ကြီးတိတာလာတယ်။နောက်ယောဂလက္ခဏာသိဆိုရင်တော့အပြားကြီးရမ်းကြီးပြီးတော့ပေါ့နော်ဘလို့ဒီသွေးစိတ်တက်တာတို့ဘာလို့ဖြစ်ရင်သတိလက်တာတို့အသက်ဆုံးရှုံးတာတို့ထိလည်းဖြစ်နိုင်တယ်ပေါ့နော်။ဦးတက်အောင်ယောဂနဲ့စင်တူယိုးမှာယောဂလက္ခဏာတွေကလည်းရှိနေပါသေးတယ်။ဒါကြောင့်အသေးချာ
စစ်ဆေးဖို့လိုအပ်ပါတယ်အဲ့တော့ပေါ့နော်ကျမတို့ကဒီဟိုဒီညာဘက်ပြီးအောက်နားနားတယ်အန်နေဖြားတယ်ဆိုတာတဲ့တင်ဥတက်ရောက်ပြီလားပေါ့เนี่ยအဲ့လိုလေတတိချာတော့ပြောလို့မရဘူးပေါ့နော်တိချာအောင်ကျမတို့အထရာဆောင်းနေမှာနေပြန်ရိုက်မယ်ပေါ့တိချာတိချာတဲ့အဖြစ်တခုတော့ရှိမယ်ပေါ့နော်ဟိုစင်တူယိုးမှာဖြစ်နိုင်ချေရှိတာကကျမတို့ဒီညာဘက်ပြီးအမျိုးသမီးတွေဆိုလို့ရှိရင်မျိုးဥအိမ်ရောင်တာလို့ဘာလို့ဆိုရင်လေအဲ့နေရာမှာနာတတ်တယ်နောက်တစ်ခါကျမတို့စီးနဲ့ကြောက်ကက်ဒီစီကြောက်ကက်ကနေထွက်လာတဲ့လမ်းကြောင်းလေးမှာကျမတို့ယူရီတာဆိုတာစီးပို့တဲ့ပြွန်လေးရှိသေးတယ်ပေါ့နော်အဲ့ဒီပြွန်လေးမှာကြောက်တယ်တာတို့ဘာလို့ပေါ့နော်ကြောက်ကက်ယောဂတမျိုးမျိုးကြောက်နာတာဆိုလဲအဲ့ချားထဲမှာနာတတ်ပါတယ်နောက်တစ်ခါကျတော့ဗာလဲဆိုလို့ရှိရင်ဥတက်မဟုတ်ဖ ೇನೆ အခြားသောဥတွေကယောင်နာတို့နောက်တစ်ခါဥကြတာလို့ဆိုလို့ရှိရင်လဲအဲ့နေရာမှာနာတတ်တယ်ပေါ့နော်အဲ့တော့ဥတက်ယောင်ယောဂဟုတ်မဟုတ်ကိုတော့တိကျအောင်တိကျစမ်းသပ်စစ်ဆေးဖို့လိုပါလိမ့်မယ်ကံမကောင်းစွာပဲဥတက်ရောင်ယောဂါကဖြစ်ပွားလာပြီဆိုပါစို့ဘလို့ကုသကြမလဲဆိုတာကိုအခုဆွေးနွေးပါတော့မယ်ကုသမှုအနေနဲ့ဆိုလို့ရှိရင်เนาะဥတက်ရောင်ယောဂါဖြစ်ပြီဆိုလို့ရှိရင်ကျွန်မတို့က surgical emergency ပါအမြန်ဆုံးခွဲစိတ်ရတဲ့ယောဂါဖြစ်ပါတယ်ကျွန်မတို့ပေါ့เนาะဒီမြို့ကြီးတွေပေါ်မှာတော့ဆရာကြီးတရားဒီရဲ့ဥတက်ဆိုလို့ရှိရင်ကျွန်မတို့ bike တောင်မခွဲတော့ဘူးဒီ bike ကိုအပေါက်ကလေးဖောက်ပြီးတော့မှLaparoscopic surgery ပေါ့เนาะဒီအပေါက်ကလေးဖောက်ပြီးတော့မှအဲ့မမ်ဘလူးရီးယားတွေပဲကြည့်ပြီးတော့ခွဲစိတ်လိုက်တာမျိုးပေါ့เนาะအဲ့လိုမျိုးလေးတွေလုပ်နေကြပြီပေါ့เนาะကျမတို့ဒီနေဒီမှာတော့ bike ကိုခွဲတယ်ပေါ့ခွဲပြီးတော့မှအဲ့ဥတက်ကလေးကိုဖြတ်ထုတ်တယ်ပေါ့ဖြတ်ထုတ်ပြီးမှကျမတို့ပြန်ပိတ်တယ်ပေါ့အဲ့ဆိုလို့ရှိရင်လည်းကျမတို့ပုံမှန်အားဖြင့်ဆိုလို့ရှိရင်ဥတက်ရောင်နဲ့ခွဲတာကကျမတို့ကဒီဟောပေါ့เนาะ 3 cm 4 cm ပေါ့အဲ့လောက်ပြန်မပိုးဘူးပေါ့เนาะအဓိကဒီဥတက်ရောင်နာရဲ့ကုသမှုကတော့ကျမတို့ကခွဲစိတ်ခြင်းပဲဖြစ်ပါဦးတက်ရောင်ယောဂါကိုကာကွယ်လို့ကောမရဘူးလားကြိုတင်မကာကွယ်နိုင်ဘူးလားဒါကိုဆက်လက်ဆွေးနွေးပါမယ်အဲ့တော့ကျမတို့ကဒီဦးတက်ရောင်ယောဂါကိုမဖြစ်ချင်ဘူးပေါ့နော်ခွဲစိတ်တာမခံရချင်ဘူးအဲ့တော့ကျမတို့ဒီဦးတက်ရောင်ယောဂါကိုကာကွယ်လို့မရဘူးလားပေါ့နော်အဲ့တော့ကျမတို့ဒီဦးတက်ရောင်ယောဂါဟာကာကွယ်လို့ရပါတယ်အဓိကကျမတို့ကဦးတက်ရောင်ယောဂါဟာဝင်းချုပ်ခြင်းကြောင့်ဖြစ်ပါတယ်အဲ့တော့ကျမတို့ကဝင်းမချုပ်အောင်ဂရုစိုက်ပြီးနေထိုင်ရမှာဖြစ်ပါတယ်။ဝင်းမချုပ်ဖို့အတွက်ဆိုလို့ရှိရင်ကျမတို့အသေးအရွက်တွေများများစားပေးရပါမယ်။ရေများများတောက်ပေးရပါမယ်။သင့်တော်တဲ့ကုလဲလှုပ်ရှားမှုကိုကျမတို့ကမှန်မှန်ပြုလုပ်ပေးရပါမယ်။နောက်တစ်ချက်ကကြပါလေဆိုလို့ရှိရင်ကျမတို့ဟိုစီးထမ်းပြီးတော့ပြစ်ချွဲနေတဲ့အစားအစာတွေစားတာပေါ့။စီးလို့ခါမျိုးပေါ့နော်။ဟိုကျမတို့ဒီတချို့ပမာစီးတွေဆိုလို့ရှိရင်စီးပြစ်ပြစ်ကြီးတွေတောက်ရတာမျိုးပေါ့နော်။ဟိုတစ်ခေါက်ကပေါ့နော်ဒီကျမတို့ဒီဒီပမာဝင်းနှုတ်စီတောက်ပြီးတော့မှဥတက်ရောင်နာမျိုးကြုံမှုပါတယ်။အဲဆိုလို့ရှိရင်လေဒီကသူကစီးပြပစ်ကြီးတွေနဲ့ဒီအစာရင်ကတစင်တစင်တစင်ခြေလို့မရတော့မလွယ်တော့အဲဥတက်မှာသွားပြီးပိတ်တာပေါ့နော်။အဲမျိုးဆိုလို့ရှိရင်လေကျမတို့ကဖြစ်တတ်တယ်။နောက်တစ်ခွက်ကြပါလဲဆိုလို့ရှိရင်တန်ကောင်။အဲတန်ကောင်ကလည်းအရေးကြီးတယ်။ကျမတို့ဒီနှစ်နှစ်ကနေကလေးအသက်နှစ်နှစ်ကနေ15နှစ်ထိတော့ကျမတို့ကဒီနှစ်နှစ်ကနေ9နှစ်အတွင်းဆိုရင်ကျောင်းပြင်ပပေါ့နော်။ကျမတို့ရက်ရွာထဲမှာနောက်9နှစ်ကနေ15နှစ်ဆိုရင်ကျတော့ကျောင်းနေထဲမှာကျမတို့တနစ်ကိုနှစ်ခါဩဂတ်စ်မှာတစ်ခါဖေဖော်ဝါရီမှာတစ်ခါတန်ချာစီတိုက်တယ်ကျမတို့ဒီနိုင်ငံတော်အစိုးရအနေနဲ့ပေါ့နော်အဲ့တော့ဒီကလေးတွေအနေနဲ့ကတော့ဒီရဲ့ဒီတန်ကောင်ယောဂါကင်းကင်းဝေးသလောက်ကင်းဝေးလိမ့်မယ်ပေါ့သူတို့တကူရင်တန့်ရှင်းရင်လည်းကျမတို့ကသင်တယ်ပေါ့နော်အဲ့တော့ပေါ့နော်ဒီကလေးတွေကတော့တန်ယောဂါတွေကင်းစင်နေပြီးတော့ပေါ့နော်ကျမတို့ကတော့တန်ယောဂါမဖြစ်နိုင်ဘူးလားကျမတို့လည်းဒီအနေထိုင်အစားအသောက်ပေါ့နော်ကျမတို့ဒီလက်မစေးပဲအစားစားမိတယ်ဥပမာမလကာလေးတစ်လုံးမလကာဒီလေးရေမစိရရလို့ဘယ်တကူလက်လက်ရေမစိလိုက်ပဲစားမိတယ်အဲ့မှာတန်ကောင်ဥပိုင်ကျွန်တော်တို့လည်းတန်ကောင်ဖြစ်နိုင်တာပဲအဲ့ကြတော့အဲ့တန်ကောင်ဖြစ်ရင်အဲ့တန်ကောင်အကောင်လိုက်ဖြစ်သွားပြီးတော့ဥတက်ကိုတပိတ်တာလဲကျွန်တော်တို့တွေလည်းဖြစ်နိုင်သေးတယ်အဲ့အတွက်ကြောင့်မို့လို့ဒီ15နှစ်အထက်ပေါ့ကျွန်တော်တို့တွေဒီအသက်ကြီးဝန်းရောက်တဲ့အထိလဲတန်ချစီတနည်းနဲ့ချိန်တောက်ပေးခြင်းကကျွန်တော်တို့ဒီဥလန်းချောင်းယောဂါတွေပေါ့နော်ဒီဥလန်းချောင်းယောဂါတွေဥလန်းချောင်းယောဂါဆိုအဓိကတန်ကောင်ယောဂါပေါ့အဲ့တန်ကောင်ယောဂါကိုကျွန်တော်တို့ကကွယ်နိုင်နေပေါ့နော်အဲ့ကြတော့တန်ချစီကိုလည်းကျမတို့ကတနည်းနှခတိုက်တောက်တဲ့နေပေါ့နော်ဒါပြင်အစိသေးသေးကလေးတွေပါတဲ့အစားအစာတွေအစားချေလို့မလွယ်ကူတဲ့အစားအစာတွေကိုလည်းမစားသင့်ပါဘူး Now ရေကြီးဆုံးချက်ကကြတော့ကျမတို့ဒီမချေလွယ်တဲ့အစာတွေမစားကြပါနဲ့ဟိုကျမတို့ဒီဥတက်ရောင်လာမှာဖြစ်များတာဟာမလကာဒီပါအဲ့မလကာဒီဆိုလို့ရှိရင်ကျမတို့ကစားလိုက်တယ်စားလိုက်တယ်မလကာဒီအစီဟာကျမတို့သွားနေဝိုင်းရင်တောင်မှကျဉ်ညက်ဖို့မလွယ်ဘူးအဲ့လိုပဲအသားတွေရောစားရင်လည်းအစီကပါသွားတယ်အလုံးလိုက်ဝင်သွားတယ်
อูแล้วจังก็เลยไอ้มรกาดิซีอูมาฉิ่ผิดตัวแล้วนอกอูจี้ยောက်ได้เฉยมาอูแต่มาตั้วพี่แล้วเป็ดดิบ่เนาะญาตั้วขึ้นแล้วไอ้ดิมรกาดิเป็ดดิอูแต่ดิอ่ะอายิผิดไปแล้วไอ้คุณน่ะตรงก็เจอแต่ตางกางจ้องผิดแต่อูแต่เลยจม้าจูมูได้บ่เนาะอะล่ะอูแต่จี้อ่ะอิจี้จี้เว้ยสุบิแล้วกอกกันไล่ตาปีแล้วพี่แล้วตางกางนี้ถั่วลาจม้ารู้หัวดิอูดิโกตုံซ้าดาบ่เนาะนั่นแหละไอ้อูแต่จี้อ่ะอิจี้จี้เว้ยสุบิไกลไล
อะหูไอ้หูอุตက်กูผิดไปแล้วคราวจะมาตั้งกองมันตีดาบ่เนาะเอออะไรမျိုးบ่ตลอดเลยจောက်เสียกองเนี่ยบ่เนาะอาจารย์ก็คราวจะดิอาสาไม่จีเลยได้คราวนี้ซ่าได้คราวมาเลยจมรู้อ่ะบ่เนาะดิปะสักกะมาจีญ่อ่างว้าบ่าอาสาซ่าได้คราวจะปะสักกะจีญ่อ่างว้าบ่าอะหูมาเนาะแทบตะเส้นตะเส้นตะเส้นจมรู้ดิอูดิอูมายีอูมายีอ่ะนี่อูเต็งอูเตีย ဖြည်းဖြည်းချင်းဆက်ပြီးတော့ခြေသွားမယ်ခြေသွားပြီးတော့အောက်ကိုရောက်အောင်လုံးဖို့သွားပြီးတော့ဝင်အဖြစ်ရောက်ရှိသွားမှာပေါ့အဲ့ဒါကိုကျမတို့ကပါဇက်ကနေကျင်ညက်အောင်မွားနိုင်တဲ့အစားကိုစားလိုက်ပြီလို့ရှိရင်ကျမတို့ဦးကလည်းအရိုးတွေပါတယ်လည်းခြေဖြတ်နိုင်တဲ့ဆက်မဟုတ်ဘူးဆက်မဟုတ်တဲ့အတွက်ကြောင့်မို့လို့စပြီးအစားစားခဲ့တဲ့အစားကိုကျင်ညက်အောင်ဝါဖို့လိုတယ်ပေါ့နော်အဆုံးဆုံးထိပြော
ပြန်ပါပါတယ်ဝင်းနေရနေအဲ့အစိလိုက်ပြန်ပါပါတယ်ကျမတို့ဒီအစာအိမ်ဒီဥမာကြီးဟာကျမတို့ဆက်မဟုတ်ပါဘူးပေါ့เนาะအားလုံးသိစေချင်တာအဲ့တော့ကျမတို့ပါဇက်ကမှမဝနိုင်တဲ့ဟာဆိုအစာအိမ်ကလည်းမချေနိုင်ပါဘူးအဲ့တော့ကျမတို့ပါဇက်ကဝါလို့ကြင်ညက်လွယ်တဲ့ဟာပဲစားပေးကြပါပေါ့เนาะအဲ့ဒါလည်းအရေးကြီးပါတယ်ဟုတ်ကဲ့ပါခင်ဗျာအခုကတော့အသက်အန္တရာယ်ပေးနိုင်တဲ့ဒါပေမဲ
ကျမတို့ဦးတက်ရောင်ယောဂာမဖြစ်ကြစေဘူးပေါ့เนาะဝေမချုပ်အောင်နေကြထိုင်ကြပါတန်ချစေဦးတနေ့နှစ်ချိန်ပုံမှန်တောက်ကြပါစီးပစ်စေတန်နေတဲ့အစားအစာတွေစေးတွေပေါ့เนาะစားသုံးခြင်းကိုဂရုစိုက်ရှောင်ကျင်ပေးဖို့လိုပါလိမ့်မယ်နောက်တစ်ခုကကြတော့မကြည်ညွတ်လေတဲ့အစားအစာတွေကိုစားသုံးခြင်းမှရှောင်ကျင်ပေးကြပါလို့တိုက်တွန်းပြောကြရင်းနဲ့ဒီကုန်းချုပ်ပါတယ်ဒီစီဇန်ကိုအပတ်စဉ်တောက်ကြတဲ
data people la ja yin phin tv@dv.no ko pe po nan ja ba de chan ma chan da ja ba si chan maung tu ba